လူကြီးမင်းတို့ကားတွေတန်းရှင်းစီဖို့အတွက်ဝန်ဆောင်မှုကောင်းပြီးစိတ်ချမ်းသာမှုအပြည့်ဝရစေမဲ့ဆိုင်ဝန်ရှာနေရဆိုရင်တော့101ကားဝဲရှန်တီဒေးလေးရှိနေပါပြီနော်101ကားဝဲရှန်တီဒေးလေးမှာလူကြီးမင်းတို့ရဲ့ကားကိုတန်းရှင်းလုပ်နေချိန်မှာလည်းအဲကုန်းငန်းထဲမှာအေးအေးဆေးဆေးလေးအနားယူကော်ဖီတောက်ပြီးတော့စောင့်နေလို့ရပါတယ်ဒီလိုဝန်ဆောင်မှုကောင်းတဲ့ဆိုင်လေးကတော့သိပ်ပံလန်းနဲ့65လမ်းတောင်းမှရှိရာဖြစ်တဲ့အတွက်လာရောက်အားပေးလိုက်ကြတော့နော်ကျမတို့ ID Star ရဲ့ EPS NRI Software ကိုရွေးချယ်သုံးပြထားတဲ့အတွက် 101 ကားဝဲရှန်ဒီတေးလေးကိုကျေးဇူးအထူးပြုတင်ရှိပါတယ်ရှင်အခုလိုမျိုးအစင်းမြင့်တဲ့ကားဝဲရှန်ဒီတေးလေးကား Serviceစားတဲ့ဝန်ဆောင်မှုပေးတဲ့လုပ်ငန်းတွေအတွက်လည်း EBS NRI Software ကိုအသုံးပြုလို့ရပါတယ် EBS NRI Software နဲ့ပတ်သက်ပြီးအသေးစိတ်လေ့လာဆုံးခွင့်ရှိနေဆိုရင်တော့ ID Star ကိုဆက်သွယ်လိုက်ပါ